ကျွန်လာ22ရက်နေ့မှာတတိယအဆင့်မဲဆန္ဒရှင်စီရင်တွေကြော်ညာဖို့အဆင့်သင့်ဖြစ်နေပြီလို့ကချင်ပြည်နယ်မြကြီးနားခရိုင်ရွေးကောက်ပွဲကော်မရှင်ကပြောပါတယ်ဒေါ်သင်းသင်းတွေကသတင်းပေးပို့ထားပါတယ်ရှင် ဒီမဲဆန္ဒရှင်စီရင်တွေကိုကြော်ညာဖို့အတွက်အသင့်ဖြစ်နေပြီလို့ရွေးကောက်ပွဲကော်မရှင်နဲ့အရာပဲလူမှုအဖွဲ့အစည်းတွေပြုလုပ်တဲ့အလုံယုံဆွေးနွေးပွဲပြီးမှာဒီဝီဝီကမေးမြန်းစင်အခုလိုပြောဆိုခဲ့တာပါမဲဆင်းတွေကကုန်ပြီပြီပါပြီအချိန်ကမဲဆင်းတွေကုန်ပြီပြီပါပြီအသင့်ဖြစ်နေပါပြီအကျွန်တော်22ရက်တမတ်တည့်ရက်မှာကျွန်တော်တို့အချိန်ညာဖို့ဆောင်ရွက်ထားပြီးပါတယ်2020ရွေးကောက်ပွဲစန
ရင်တော့ရွေးကောက်ပွဲတွေရဲ့အားနေချင်းအားသာချင်းကိုအကုန်လုံးကျွန်တော်တို့ကကျွန်တော်တို့ဒီလို့ဆွေးနွေးပွဲအကုန်ရှိနေတာအဖွဲ့အစည်းပေါ့ပါတီတွေရောအကုန်ဖိတ်ခေါ်ပြီးတော့အများအားလုပ်နေပါတယ်ဒါနဲ့ပတ်သက်ပြီးတော့2015ကတော့ဒါပွင့်လင်းမြင်သာပြီးတော့ပါတယ်လွတ်လပ်ပြီးတော့မှတရားကြတာရွေးကောက်ပွဲဖြစ်မယ်လို့လည်းယုံကြည်ပါတယ်ဒါအပြင်ရွေးကောက်ပွဲအတွက်ပြည်သူတွေကြကြပြန်ပြန်တည်အောင်လှုံ့ဆော်မှုကိုတော့အရက်ဖိတ်လူမှုအဖွဲ့အစည်းတွေနဲ့ပူးပေါင်းလှုံ့ဆော်သွားမှာဖြစ်တယ်လို့ပြောပါတယ်မဲဆန္ဒရှိရဲ့မဲစင်းတွေကိုကချင်ပြည်နယ်တပင်းနယ်လုံးမှာရှိတဲ့မြို့နယ်18မြို့နယ်လုံးမှာဂျွန်လ22ရက်နေ့ကနေစပြီးကထားပေးမှာဖြစ်ပါတယ်